ှနေရန်ကုန်မြန်မာဖုံးသတင်းဆောင်ကဦးစားတင်ဆက်မဲ့တင်ကတော့ရန်ကုန်တိုင်းဒေသကြီးရှင်နေမြုံနယ်မှုကော်မတီမှပြည်ရင်အလုံခံအခွင့်အလမ်း2300အုပ်အတွက်ဖန်တီးပေးနိုင်ခဲ့တဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရှင်နေမြုံနယ်မှုကော်မတီရဲ့ငါမြင့်ဆောင်2024ချင်းမြောက်စီဝေးကိုမေလ29ရက်နေ့နေ့ပိုင်းကရန်ကုန်မြို့နယ်တိုင်းဒေသကြီးရှင်နေမြုံနယ်မှုကော်မတီရုံးမှကျင်းပကြောင်းသိရပါတယ်။အစီအဝေးသို့ရန်ကုန်တိုင်းဒေသကြီးရှင်နေမြုံနယ်မှုကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်စိုးသိန်းကော်မတီဖွဲ့ဝင်တိုင်းဒေသကြီးအစိုးရဖွဲ့ဝင်များနဲ့ဌာနဆိုင်ရာတာဝန်ရှိသူများအထူးဖိတ်ကြားထားသူများတက်ရောက်ကြပါရယ်ရှေးဦးစွာတိုင်းဒေသကြီးဝန်ကြီးချုပ်နဲ့ဖွဲ့ဟာရှင်နေမြုံနယ်သူလုံငန်းရှင်များထုတ်လုပ်တဲ့ပြည်စီနမူနာပြသထားရှိမှုများကိုကြည့်ရှုစစ်ဆေးကြပါရယ်အဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ကအမစကားပြောကြပါရယ်အစီအဝေးတွင်ရန်ကုန်တိုင်းဒေသကြီးရှင်နေမြုံနယ်မှုကော်မတီဟာဟိုတယ်ဝင်ဆောင်မှုကဏ္ဍတွင်ရှာခိုင်နှုန်းပြေးမြန်မာနိုင်ငံသားရှင်နေမြုံနှံမှုလုပ်ငန်းတစ်ခုနှင့်ဆက်မှုကဏ္ဍတွင်ရှာခိုင်နှုန်းပြေးနိုင်ငံသားရှင်နေမြုံနှံမှုလုပ်ငန်း၃ခုကိုအတည်ပြုပေးခဲ့ပြီးအတည်ပြုပေးခဲ့တဲ့လုပ်ငန်းများမှာဟိုတယ်ဝင်ဆောင်မှုလုပ်ငန်း CMP စနစ်ဖြင့် AM မျိုးချလိုခြင်းလုပ်ငန်း CMP စနစ်ဖြင့်အဝေးအထည်မျိုးချလိုခြင်းလုပ်ငန်းနဲ့ CMP စနစ်ဖြင့်သူတို့တမီဝယ်ဆောင်မျိုးချလိုခြင်းလုပ်ငန်းတို့ဖြစ်ပါတယ်ရှင်နေမြုံနှံမှုလုပ်ငန်းရဲ့မာတင်ဝင်ပမာဏမှာမြန်မာငွေကျပ်1555.3333တန်းနဲ့အမေရိကန်ဒေါ်လာ3.039တန်းဖြစ်ပြီးပြည်တွင်းအလုံခံအခွင့်အလမ်း2300အတွက်ဖန်တီးပေးနိုင်ခဲ့ပါတယ်။ဒါအပြင်အစီအဝေးတွင်အထွေထွေကိစ္စအများတင်များတဲ့ကုမ္ပဏီ၉ခုရဲ့တင်များချက်များကိုလည်းဆွေးနွေးဆုံးဖြတ်ကြောင်းသိရပါရရှင်။ဒီသတင်းကိုတော့စမ်းကြော်ကပြပို့ထားပဲဖြစ်ပါတယ်။နောက်ဆုံးတင်ဆက်ပေးမှာကတော့ပြမှုကျူးလွန်မှုမရှိသော PDF တင်နန်းစင်အလင်းဝင်ရောက်လာသူများအားမိဘအုပ်ထိန်သူများထံလွှဲပြောင်းအနိုင်နယ်တဲ့တွင်ဖြစ်ပါသည်ပြမှုကျူးလွန်မှုမရှိသော PDF တင်နန်းစင်အလင်းဝင်ရောက်လာသူများအားမိဘအုပ်ထိန်သူများထံလွှဲပြောင်းအနိုင်ခြင်းအခမ်းအနားကိုမေလ29ရက်နေ့နေ့ပိုင်းကရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရုံးမင်္ဂလာခမ်းမမှာကျင်းပကြောင်းသိရပါသည်ရှေးဦးစွာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအဖွဲ့အမှားစကားပြောကြားရာပြမှုကျူးလွန်မှုမရှိသော PDF တင်နန်းစင်အလင်းဝင်ရောက်လာသူအမျိုးသား9ဦးအမျိုးသမီး1ဦးစုစုပေါင်း10ဦးကိုမိဘအုပ်ထိန်သူများထံလွှဲပြောင်းအနှံသွားမှဖြစ်ရာယခုဆိုရင်အလင်းဝင်ရောက်လာသူစုစုပေါင်း103ဦးအားလွှဲပြောင်းအနှံနိုင်ခဲ့ပြီးဖြစ်ကြောင်းနှင့်အလင်းဝင်ရောက်လာသူများကိုလိုက်လဲစွာကြိုဆိုပါကြောင်းအလင်းဝင်ရောက်လာသူများအနေဖြင့်ပြန်လည်ဝင်ရောက်လာပြီးနောက်ပိုင်းကာလမှာကောင်းမွန်စွာနေထိုင်ပြီးနိုင်ငံအကျိုးပြုသူများဖြစ်လာစေရန်ကြိုးစားနေထိုင်ကြရန်ပြောကြားပါသည်ဆလဘီတိုင်းဒေသကြီးဝန်ကြီးချုပ်နဲ့ရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဘူချုပ်စောဟိန်တို့ကပြစ်မှုကျူးလွန်မှုမရှိတဲ့ PDF တင်နန်းစင်အလင်းဝင်ရောက်လာသူရှေ့ဦးကိုမိသားစုဝင်များထံလွှဲပြောင်းအနှံပြီးအမှတ်တရလက်ဆောင်ပစ္စည်းများပေးရပါတယ်။အဲဒီနောက်ပြစ်မှုကျူးလွန်မှုမရှိတဲ့ PDF တင်နန်းစင်အလင်းဝင်ရောက်လာသူလူငယ်များရဲ့မိသားစုဝင်များကိုစားဦးလေးတော်ဆက်သူတို့ကကျေးဇူးတင်ဝမ်းမြောက်စကားပြောကြပါတယ်။အဲဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ကလူငယ်များနဲ့မိသားစုဝင်များကိုရင်းနှီးနှီးတွေ့ဆုံနှုတ်ဆက်ကြောင်းသိရပါတယ်ရှင်။ဒီသတင်းကိုတော့စမ်းကြော်ဦးကပြပို့လာတာပါ။